ဂွေတိုင်းဒေသကြီးကံကောခေပြန်ကြမ်းနေပြည်သူ့ဆန်ရေးဦးစီးဌာနကော်မတီဆန္ဒခန့်မှာပင်ယနေ့နေ့နဲ့ဆယ်နှစ်ချင်းကအဘူတန်ကာကွယ်ရေးအသိပညာပီးတော်ရှိုးကိုကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါအသိပညာပီးတော်ရှိုးတွင်အဘူတန်အန်တရာကြောင့်သတိပြုရမည့်အချက်များအဘူတန်အန်တရာကျူတင်ကာကွယ်ရာတွင်လက်နာရမည့်အချက်များနှင့်ရှောင်ကျဉ်ရမည့်အချက်များကိုပြန်ကြမ်းနေပြည်သူ့ဆန်ရေးဦးစီးဌာနဒုတိယဦးစီးမှုဦးနေမျိုးသူရနှင့်ဓာတ်ပုံကျန်းကျင်နှင့်ဦးထီအောင်နိုင်တို့ကယခုလိုအသိပညာပီးဆွေးနွေးသွားကြပါတယ်ခင်ဗျာ။အားလုံးပဲမိင်္ဂလာပါခင်ဗျာကျွန်တော်တို့ကံကောက်ပိုင်းပြင်ကြားရေးနေလူသိဆက်ဆံရေးတက်လာ Community Center ခန်းမှာဒီနေ့ဒီပတ်မှာတော့မြတ်ပြည်သူအပူရန်အနေနဲ့ပြရှိအောင်အပူရန်ကပေါ်ရေးတော်ဆုံးအစီအစဉ်လေးလုပ်ပါတယ်ဒီစီစဉ်လေးမှာကျွန်တော်တို့ Histoke ဖြစ်ရတဲ့အကြောင်းကိုအပူရန်ကိုဘယ်လိုကပေါ်မယ်ဆိုတဲ့အကြောင်းကိုဆွေးနွေးတော့လုပ်ပါတယ်ဆွေးနွေးမယ့်လူကတော့ကျွန်တော်ဒုတိယဦးစီးမှုဦးနေမှုလူပါတယ်ကမ္ဘောဒီးယားကျန်တဲ့ဦးထောင်နိုင်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာမင်္ဂလာပါခင်ဗျာမင်္ဂလာပါဟောကျွန်တော်ပထမဆုံးအချက်အလက်အနေနဲ့တော့လူကြီးလူငယ်တွေအပူဓာတ်အနေကိုသတိပြုမဲ့အချက်အလက်လေးတွေနဲ့ဖြစ်ပေါ်တဲ့ယောဂလက္ခဏာတွေအကြောင်းကိုအနည်းငယ်ရှင်းပြပေးပါဦးခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့မြန်မာနိုင်ငံလာပြီးတော့အပူဆုံးနိုင်ငံထဲမှာကမ္ဘာအပူဆုံးနိုင်ငံထဲမှာပါဝင်လာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့သတိပြုရမယ့်အပူဓာတ်တွေညမှာအပူဓာတ်ရောက်ပြီးမှန်းနှံ့နေချင်းအပူဓာတ်ရောက်ပြီးချင်းဖြစ်ခဲ့ပါတယ်ဗနာမငင်ချင်းနေကောင်းကောင်းလာတာတွေချက်ကားတွေတင်းတာတွေအလွန်အမင်းရေစာတာတွေခန္ဓာကိုယ်တွေအခုချိန်မြင့်တက်တာတွေပြီးတော့အရေပြားချက်တွေ့တာတွေချွေးဟိုချွေးတွေခန့်ချက်တာတွေရေဝင်ထဲနေဖြစ်တာတွေသတိလိုက်တာတွေဖြစ်ပြီဆိုရင်တော့ကျွန်တော်တို့ရဲ့လူလာကိုဟိုအင်းမြိုင်နေမှာထားရအောင်မယ်ပြီးတော့ဒီဘက်ကဒါမှမဟုတ်ဘေးပစ္စည်းကိုဖွင့်ပြီးတော့ရက်ကပ်ပေးတာပါပြီးတော့လူနာကိုခြင်းမှာအမြင်ထားပြီးတော့ပါပြည့်လင်နေထားပါရဲ့နေနေပါအပြီးတော့သူ့ရဲ့အပူချိန်ကြအောင်လို့ကျွန်တော်တို့လည်းပြင်ချိန်နှစ်ဖက်ပြီးတော့ပုံချိန်တစ်ခုရအောင်ရေဖက်တမို့ရေခဲရင်းနဲ့အဲရေဖက်တက်ပြရမှာပေါ့နော်လူနာခေါင်းတော်တတိယနေနော်အဲရေလေးနဲ့တစားရင်ဖြုတ်တက်ပြပါတကယ်လို့ဒီလက္ခဏာတွေဖြစ်လာပြီးအိမ်မှာလည်းအဲလိုလုပ်ဖို့အဆင်ပြေဆိုတော့ကျွန်တော်တို့ဟိုနိစ္စရာစီကန်စီုံကိုတွားပြီးပြတင်ပါလေခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒုတိယတစ်ချက်အနေနဲ့မြင်ချင်တာကတော့အပူဒဏ်နဲ့ဟိုကျွတင်ကာကွယ်ရဖို့နိလန်းလေးတွေမှာလက်နိုင်ရမယ့်အချက်အလက်လေးတွေနဲ့ရှောင်ကြရမယ့်အချက်အလက်လေးတွေကိုအနေနဲ့ရှင်းပြပေးပါအောင်ခင်ဗျာဟုတ်ကဲ့ပါအပူဒဏ်အနေနဲ့ကျွတင်ကာကွယ်မှာတော့ကျွန်တော်တို့လေ့လာမယ့်ကာရကတော့လက်နက်ဆောင်ရည်အချက်များမှာတော့အရေးကြီးအမြတ်နေရာမှာတာနေပါမိမိရဲ့အသားအရည်ကိုနေအောင်ချင်းတည်းထိပြအောင်မနေပါနဲ့ပြီးတော့နေ့လည်နေ့ချင်းပြည့်ထွက်ရင်တော့ဒီဘူထုတ်ကမောက်နေလာမြင့်မယ်အစရှိရာတွေကိုတက်စင်ဖို့ကထွက်ပါညီမများတောက်ပေးပါဒါကတော့ဒိဋ္ဌိဆောင်ရရမယ့်အချက်တွေပါတယ်။ရှောင်ကြရမယ့်အချက်တွေကတော့နည်းနည်းစင်နာရည်ညနေ၄နာရီခွဲမှာတော့နေအောင်ချင်းတည့်ရထိတွေ့တဲ့နေရာတွေကိုတက်တဲ့မြတ်ရှောင်မှာပူပြီးတဲ့နေအောင်အောင်မှာလှုပ်လှုပ်ရရင်တော့ကိုယ်လှုပ်ရှားချင်းကိုလည်းရှောင်မှာတက်တဲ့မြတ်ရှောင်ချင်းဖို့ပြောပြတာပါ။ပြီးတော့နေဘူးထမပြန်လာပြီးရင်တော့ချက်ချင်းရချိုးလာကိုရှောင်ချင်ပေးပါ။ပူပြင်းတဲ့နေအောင်မှာအလွန်အေးတဲ့အခန်းဒါမှမဟုတ်အလွန်အေးတဲ့ခန်းထဲနဲ့အပြင်ကိုထွက်မယ်အဲဇက်တရားပြုံးလဲရှောင်ပေးပါတကယ်တော့ဒီလိုဘန်ခွက်တစ်ခွက်လိုပါပဲဒါအေးနေတဲ့ဘန်ခွက်တွေကိုရင်းဝေးပုတ်ပစီလောင်းထည့်လိုက်ရင်ဒါကလည်းဘန်ခွက်ကိုကွဲသွားပါလေအဲ့ဒီတိတ်မှာပဲလူရဲ့အုံနောက်ဒူကြိုးလေးတွေလည်းမြင်မြင်လေးပဲရှိပါတယ်အဲကြောင့်မလို့ကျွန်တော်တို့အုံနောက်ဒူကြိုးပေါက်ချင်းတွေပြည့်ချင်းညာဒါလည်းစာရင်းဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်တို့ကျဲမကြီးဝိုင်းတန်တန်ထုတ်ထားတဲ့ကျွန်တော်တို့ဒီလိမ့်နာမယ်ဆောင်ရမယ်ချက်တွေရှောင်ရမယ်ချက်တွေကိုလိမ့်နာဆောင်ရသွားရင်တော့အများကြီးဒူတွေနဲ့ဒီအပူရန်အနေကိုဒုတိယတော်ဝင်တွေဖြစ်ပါတယ်ကျွန်တော်ပထမဆုံးဆွေးနွေးခဲ့တဲ့အချက်ရဲ့ဒုတိယအချက်ရဲ့ကိုကျွန်တော်တို့အပူရန်အနေကိုဟိုလက်နက်ဆောင်နေဆိုတော့တတိယအောင်လာပုံမှန်ဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဒီအများပြည်သူသိရှိအောင်ကျွန်တော်တို့ဒီကြိုင်းနေပြည်သူဆိုင်ရာဦးတက်တာကော်မတီဆန္ဒခန့်မှာကြီးပါတယ်ကျွန်တော်တို့ဒီနေ့အပူရန်ကာကွယ်ရေးအသိပညာပေးတော်ရှိုးစီစဉ်ရတဲ့ဒီပုံမှာအဲလုပ်ဆက်လေ့ရပါတယ်အားလုံးလည်းဒီသတင်းကိုတော့ကံရောက်ခိုင်ပြန်ကြမ်းနေပြည်သူ့ဆက်ဆံရေးဦးစီးဌာနမှငယ်လန်းစီကျွန်တော်ဦးမျိုးမင်းတန်းကတင်ပြခြင်းဖြစ်ပါတယ်ခင်ဗျာ။